အောင်ပါစီဆူတောင်းဝလီရူရာချိုက်ဖို့ကောင်းရဲရော်တိုင်းမှာစူလုံးပျော်ခဲ့ပြေလာဝေလာခဲ့မေဝံကဘာကောခရပွေးနဲ့အပလိုင်းတွေရဲ့ပုံကြီးပိုင်လာကိုထိမ့်သိမ်းဆောင်လာမေဆွဲတော်ကြီးလောင်မွေးအပလိုင်းအဆိုင်ဆောင်ယုံတွေဘာသာသာသနာကိုင်းဆိုင်ပါယုံဝေရှိုက်လာပို့ပူကချောင်းချစ်တွေ့တွေ့တဲ့ချိုးမမောင်မြေအဝေးတငေးချောင်းရခိုင်ရိုးရအဆိုင်လာကိုထိမ့်သိမ်း